ညီကိုတို့ရေဈေးကွက်အခြေအနေအရကျွန်တော်တို့အနေနဲ့ကွင်းလည်နေရာမှာအစားထိုးဖို့အတွက် Anderson, Chouamani, Tonali ဒီ၃ယောက်ကိုကျွန်တော်တို့ main target အဖြစ်သတ်မှတ်ထားတာပေါ့နော်ဒါပေမဲ့လက်ရှိအခြေအနေတွေအရအခေါ်အသင့်ဆုံးလူက Tonali ပဲဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီဗီဒီယိုလေးမှာဆွေးနွေးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ TNT Game လေး YouTube ပဲဖြစ်ပါတယ်ခင်ဗျာကျွန်တော် YouTube Channel နဲ့ Facebook Page ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မန်းဆိုတဲ့သတင်းရင်းမြစ်တစ်ခုရဲ့ report အရကျွန်တော်တို့လက်ရှိဈေးကွက်အခြေအနေတွေနေထားမှာ Matheus Fernandes ပေါင်တန်း80เนาะကျွန်တော်တို့ Chouamani ကလည်း Real Madrid မှာဆက်ရှိနေဖို့မျှော်လင့်ရတယ် Anderson အတွက်ကလည်းပေါင်တန်း100အနည်းဆုံး Forest ကလိုချင်တာဖြစ်တဲ့အတွက်ကြောင့် United အနေနဲ့ဒါ Man City နဲ့အပြိုင်ငွေသုံးဆွဲဖို့မတတ်မှတ်ထားဘူးမပြင်ဆင်ထားဘူးပေါ့ဗျာအဲ့လိုမျိုးကျွန်တော်တို့ report အရတွေ့ရတယ်အဲ့တော့ကျွန်တော်တို့လက်ရှိမှာသတ်မှတ်ထားတဲ့ကစားသမား3ဦးတည်းက Anderson, Chouamani, Tonali ဒီ3ဦးတည်းကအခေါ်အသင့်ဆုံးသူက Tonali လို့ဒါခုနမန်ဆိုတဲ့သတင်းရင်းမြစ်တစ်ခုရဲ့ report အရသူက recommend ပေးထားတာတွေ့ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လက်ရှိအနေထားမှာက Newcastle ကနေဒီ Tonali ကိုခေါ်မယ်ဆိုလို့ရှိရင်လည်းအနည်းဆုံးယူရိုတန်း90တန်း100တော့ပေးရမှာပဲဗျာဒီကစားသမားအတွက်ဒါပေမဲ့လောလောဆယ်မှာဒီ Tonali ကိုအဓိကစိတ်ဝင်စားနေတဲ့အသင်းဆိုလို့ကျွန်တော်တို့ Manchester United နဲ့ Arsenal နှစ်သင်းပဲရှိရဗျာလောလောဆယ်မှာသတင်းအရန်ထွက်နေတဲ့ Matheus Fernandes ကိုဆိုလို့ရှိရင်လည်းကျွန်တော်တို့ PSG နဲ့ Arsenal ကစိတ်ဝင်စားနေတယ် Anderson ဆိုလို့ရှိရင်လည်းကျွန်တော်တို့Man City နဲ့အပြိုင်ခေါ်ရမယ်ဒါပေမဲ့ Man City လောက်ကိုကျွန်တော်တို့အနေနဲ့ကငွေသုံးနိုင်မှုအင်အားမရှိဘူးနောက်ပြီး Chouamani ကလည်းလက်ရှိမှာကကျွန်တော်တို့ဒီ Mourinho အနေနဲ့ဒီကစားသမားကိုအသင်းမှာဆက်ထားမထားပေါ်မူတည်ပြီးတော့ပဲကျွန်တော်တို့အနေနဲ့ဒီကစားသမားကိုကမ်းလှမ်းရနိုင်ကြီးရှိတယ်ကြလို့လက်ရှိ Real Madrid ရဲ့နီးပြအသစ် Mourinho က Chouamani ကသူ့ရဲ့ကစားကွက်မှာမလိုအပ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ United အနေနဲ့ဒီ Chouamani ကိုအနည်းဆုံးပေါင်တန်း80 90လောက်တော့ပေးပြီးတော့ခေါ်ရနိုင်ကြီးရှိတယ်အခုလက်ရှိဒါ Tonali ကိုလည်းကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်လက်ရှိစိတ်ဝင်စားနေတာက Arsenal နဲ့ကျွန်တော်တို့ Manchester United နှစ်သင်းပဲရှိတယ်ဗျာဒီအနေထားမှာကဘယ်လိုပြောရမလဲသူရဲ့ဒီကစားသမားရဲ့ agent ကလည်းကျွန်တော်တို့ January မှာဒီကစားသမားရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့တည်ပေးခဲ့တာတွေရှိတယ်ပေါ့နော်မီဒီယာကိုပြောပြခဲ့တာတွေရှိတယ်ဒီကစားသမားကအနာဂတ်မှာသူခုဒီဘယ်အသင်းပဲဖြစ်ဖြစ်ပေါ့နော်ချန်ပီယံလိအတွက်စိန်ခေါ်နိုင်တဲ့အသင်းတစ်သင်းကိုပြောင်းရွှေ့မယ်ဆိုပြီးတော့အရေးမို့တော့ပြောသွားတယ်ဘယ်အသင်းလဲဆိုတာကိုတော့အတိအကျတော့မပြောထားဘူးအဲ့တော့ကျွန်တော်တို့အနေနဲ့ကလက်ရှိဖြစ်ပြနေတဲ့ဈေးကွက်အနေထားမှာ Matheus Fernandes အတွက်ကို Forest ကိုပေါင်တန်း80လေကျွန်တော် United အနေနဲ့ပေးမယ်လို့မရည်ရွယ်ထားဘူးဒါပေမဲ့ဂျားထဲမှာ Forest က short ပြီးအနည်းဆုံးပေါင်တန်း60 65တန်းလောက်နဲ့ရမယ်ဆိုလို့ရှိရင်တော့ Matheus Fernandes ကလည်းဖြစ်လာနိုင်ကြီးရှိတယ်နောက်ပြီးတော့ကျွန်တော်တို့ထားပါတော့ Belliva ပေါ့နော် Belliva အကြောင်းကကျွန်တော်ဘာကြောင့်မပြောဘဲလဲနေတယ်ဆိုတော့ Belliva ကဒီရက်ပိုင်းမှာသတင်းလုံးဝတက်မနေဘူး Belliva ကအခုနောက်ပိုင်းတော့ဈေးကျလာနိုင်ကြီးအလားအလာရှိတယ်အနည်းဆုံးပေါင်တန်း60ပေါင်တန်း80နီးလောက်နဲ့ရနိုင်ကြီးရှိတယ်Belliva ပေါ့နော်ပြီးတော့ Anderson အတွက်ကတော့ကစားသမားကိုယ်တိုင်ကလည်းကျွန်တော်တို့ United ကိုတိတ်ပြီးပြောင်းလာခြင်းနဲ့အလားအလာမရှိဘူးသူကိုယ်တိုင်ကလည်း Man City ကိုပြောင်းရွှေ့ခြင်းနဲ့အဲ့တော့ Man City နဲ့ Anderson ရဲ့အပြောင်းရွှေ့ကဖြစ်လာနိုင်ကြီးက60%လောက်ရှိတယ်ဒါပေမဲ့ဒီနေ့လေတချို့ report တွေရပါတော့ Roma News တွေရဆိုလို့ရှိရင်ဒါ Man City က Anderson အစားကိုကျွန်တော်တို့Matheus Fernandes ကိုလည်း target ထားလာတယ်ဗျာဘာလို့လဲဆိုတော့ Forest က Anderson အတွက်ကိုပေါင်တန်း100အထက်မရမှရောင်းမှဖြစ်တဲ့အတွက်ကြောင့်ဒါ Anderson အစားကျွန်တော်တို့ Matheus Fernandes ကိုလည်းနည်းနည်း target ပြောင်းလာတယ်ဆိုတော့ rumor သတင်းတွေအရတွေ့ရတယ်အဲ့တော့လောလောဆယ်မှာကျွန်တော်တို့အနေနဲ့ choice လုပ်ကြမယ်ဆိုလို့ရှိရင်ကစားသမားက2ယောက်ပဲရှိတယ်ဗျာနံပါတ်1 Chouamani နံပါတ်2 Tonali အဲ့ဒါဆိုလို့ရှိရင် Chouamani အကြောင်းကတော့ခုနကျွန်တော်ပြောခဲ့သလိုပဲဒါ Mourinho ရဲ့အနေထားကိုကြည့်ပြီးတော့ပဲကျွန်တော်တို့ခေါ်တဲ့မခေါ်တဲ့ဆုံးဖြတ်ကြမှာပေါ့နော် Tonali ကကြတော့လက်ရှိမှာက Arsenal ကျွန်တော်တို့နှစ်သင်းပဲရှိတယ် Tonali ကိုယ်တိုင်ကလည်း United ကိုအရင်ကသူ့ရဲ့ interview တစ်ခုမှာ United ကဒါကောင်းတဲ့အသင်းတစ်သင်းပေါ့နော်သူပြောင်းရွှေ့ရင်လည်းပြောင်းရွှေ့လို့ရတယ်ဆိုတဲ့အသင်းတစ်သင်းအဖြစ်သူ interview တစ်ခုမှာသူ့ရဲ့ပြောစကားတွေကကျွန်တော်ဖတ်ဖူးတယ်တွေ့ဘူးတယ်အဲ့ဒါကြောင့်ဒီ Tonali အတွက်ကိုပဲတကယ်အားဆိုင်မလားတခြားဒီနောက်ထပ် second option ဖြစ် third option ဖြစ်အခုလောဆယ်မှာဈေးကွက်ထဲမှာလွတ်နေတာဆိုလို့ရှိရင်တော့ Chouamani Belliva ပေါ့နော်ဒီကစားသမားတွေကပဲကျွန်တော်တို့ United အနေနဲ့ထ
ထပ်ပြီးတော့လှုပ်ရှားမလားဆိုတာကိုကျွန်တော်တို့ကဆက်လက်အဆောင်ကြည့်ရမှာဖြစ်ပါတယ်ဖြစ်လာနိုင်ခြေအရှိဆုံးအလားအလာကတော့ကျွန်တော်တို့ထိုနယ်လီနဲ့ဘလီဘာဖြစ်လာနိုင်ခြေများပါတယ်ဒါကျွန်တော်အထင်ကိုပြောတာပေါ့နော်ဘရာသာတို့လည်းဘယ်ကစားသမားရောက်လာနိုင်ခြေရှိလဲဆိုတော့ကိုကျွန်တော်ရဲ့ DBGO လေးရဲ့ကွန်မန့်မှာဝင်ရောက်ပြီးတော့ဆွေးနွေးပေးခဲ့လို့ရပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ